ကျွန်တော်ပတ်သက်လေးတွေကစကန်ဌာနချုပ်ကတချက်ကြီးတူပါလေကိုကိုနှစ်ထင်းကိုတေးပြီးတော့ပြစ်ပြီးတော့အဆုံးစီရင်သွားတာပေါ့ဟုတ်ဟုတ်အဲ့ဒီမှာနောက်တစ်ခုကျွန်တော်တို့ဒီနတ်မဆန်လေးတဲ့စကန်ဌာနချုပ်ကလည်းဒါအုတ်ခွဲတဲ့ချက်ကြီးတူပါတယ်ပြီးတော့ကိုကိုကိုအလိုပဲနှစ်ထင်းကိုတနက်နဲ့ပြစ်ပြီးတေးသွားတာတေးတဲ့မှာတေးတာကတော့ခုနကလိုတနက်နဲ့ကိုကိုဟိုပြစ်တေးတဲ့မသားနဲ့ခုနဆွဲချိုးချပြီးတော့ကိုကိုဆွဲချိုးချပြီးတော့တ
จงแกอูดิอะจงเนจงเนเราก็เรามีกินแต่กะตัว903โมบี902มาไอ้มาเราเนี่ยกัดเยตัดชิ้นกัดเยป่ะเนาะ902ก็ไอ้ตักกะ 2NC เดียวป่ะเนาะดุเดียนหมู่เดียวဆိုလဲအဲ့လိုပဲကိုဟောကိုခန်းထဲမှာအဲ့လိုပြောင်းငုံွားပါเนาะအတူနဲ့ပြောင်းငုံွားအဲ့လည်းဖိအားရရောက်မှာဟုတ်ဟုတ်အထက်ကအတင်းကရောခိုင်းတဲ့ဟာမျိုးတွေပြီးရင်သူရဲ့အရှုပ်ရှင်းကိစ္စမျိုးတွေအဲ့ဟာမျိုးတွေပေါ့เนาะအဲ့ဟာမျိုးတွေအကြောင်းလို့သူတို့ကိုကိုအဆုံးစင်တာရှိတယ်ပြီးရင်ကျွန်တော်တက်မှာဆိုလဲအဲ့လိုခုနလိုကြိုးစက်ချပြီးတော့ကိုကိုအဆုံးစင်တာရှိတယ်အဲ့ဒါဘယ်မှာလဲဆိုဘိုကင်းချုပ်ကြီးတဲ့မှာကျွန်တော်အဲ့စားလဲရေးဦးတယ်ပေါ့เนาะဘိုကင်းချုပ်ကြီးတဲ့မှာအဲ့လိုတေဝါတယ်တေဝါဆိုတော့ကိုကိုကြိုးစက်ချပြီးတေဝါဆိုအဲ့တော့ဒီဘိုကင်းမှာရှိရကင်းမှုကလည်းမသိဘူးတဲအိပ်ဘွေရလည်းမသိဘူးအဲ့လိုမျိုးပြဿနာကြီးတက်ကြပါဘောနော်အဲနောက်ဆုံးအဲ့လိုမျိုးဟာမျိုးတွေကအများကြီးပဲတောက်လျှောက်ကြုံရတယ်အဲ့လိုပေါ့ယာလူတွေအစ်စ်နေကြည့်ရင်လည်းအမျိုးစုံပဲပေါ့ခုနလိုရဲဘော်ဆင်းရနေမှာခုနလိုအရာရှိဆင်းနေထိပါဒါမျိုးပြည်အားတွေကိုမခံနိုင်တော့လို့ဒါအဆုံးစင်ဒါမျိုးကြီးရှိတယ်ဆရာအခုဒါဒီတောင်ညိုကဟိုပါဆိုလဲရာကန်ဘိုးရာကန်ဘိုးဆိုတာဒါအမြင့်ဆုံးဖြစ်နေတယ်ဒါမှအခြားအဆင့်တွေမှာဒါအမြင့်ဆုံးဖြစ်နေတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအဆင့်တော်မှာဒါဖီအားတွေရောက်လာနေပြီဆိုတာဒါကျွန်တော်တက်ကတော့အရင်ပြောရင်အတက်ဆရာပဲဟုတ်ဟုတ်အတက်ဆရာပဲအဲဒီတော်လိုင်းဘက်ကတော်လိုင်းတက်ဖွဲ့တွေပေးတဲ့ဖီအားကဒီကောင်နေစီမှာအဆင့်တန်းမရွေးလူမျိုးမရွေးတော့ကလည်းမျိုးမျိုးရောက်ပြီတော့ကလည်းမျိုးဒီကံနဲ့ပုံချရတာနဲ့ဟုတ်လားအဲ့လိုမျိုးပုံစံမျိုးတွေဖြစ်လာနေပါဒါပေမဲ့ကျွန်တော်ပြောချင်တာဖီအဲ့ဖီအားကဗျာတက်ထဲမှာဒါကျွန်တော်နေခဲ့စဉ်တစ်ချောင်းလုံးမှာလည်းရှိတယ်ဟုတ်တယ်ရှိတယ်ဘာလို့လူကြီးဆိုတဲ့កောင်နေရဗျာទីလားသူတို့အဆင်ပြေဖို့ပဲစဉ်းစားပြီးတော့ဒီလောက်ကအဖွဲ့တွေကိုနေကံပြီးတော့အဲ့လိုမျိုးပေါ့နော်တခုခုဆိုရင်ပြန်မပြောနဲ့အဲဒီမှာငါပြောတဲ့အတိုင်းပဲလုပ်အာမဖြစ်ဖြစ်အောင်လုပ်ဟာမင်းစစ်သားမဟုတ်ဘူးလားဒါမျိုးပုံစံမျိုးတွေနဲ့ပဲဒါအတင်းဖိအားပေးပြီးတော့ခိုင်းတာမျိုးတွေဆိုကြားလို့မခံနိုင်တဲ့အဖွဲ့ရှိဟုတ်တယ်နောက်ဆုံးထွက်ပေါက်နေတဲ့အဲ့လိုလုပ်သွားကျွန်တော်ကြအဲ့လိုမဖြစ်စေချင်ဟုတ်သူတို့မှာထွက်ပေါက်အခုဒီအခုတော်လိုင်းကြီးမှာဆိုအများကြီးရှိဟုတ်တယ်ပြည်သူ့ဘက်ကိုပူပေါင်းလိုက်တော်လိုင်းတက်ဖွဲ့နဲ့ပူပေါင်းလိုက်ဟုတ်မလားဘာလို့ကိုကိုကိုအသက်အဆုံးရှုံးခံပါလဲဒေတာမှာလည်းဘိုးကြီးอ่ะကိုကိုအဲ့လိုဟိုပါပေါ့အဆုံးစီရင်လိုက်တာပေါ့စီရင်တဲ့အပြင်အခုနောက်ထပ်ထပ်ပြီးအများကြီးရှိသေးတယ်ဟာအများကြီးရှိသေးတယ်ဆိုခေါင်းညစ်တွန်းတွန်းတာပေါ့ဟုတ်ဟုတ်အလောက်ရှန်လောက်ပါပေတီပြီးတော့အဲ့လိုရှက်ကီတွေလိမ့်ထူပြီးတော့တရားဘာခိုင်းခိုင်းမကြားချင်အောင်ဆောင်ပြီးအခုညစ်တွန်းတွန်းနေတဲ့ဟိုအုပ်စုတုပ်စုကတက်တက်ကိုရှိရေဒေတာမှာအများကြီးပဲ online ဒီနောက်ပိုင်းမှာအဲ့အုပ်စုလေဆိုရင်တော့ဘာမှအဲ့လိုမျိုးလုံးအနေနဲ့သူတို့ညတွန်းတွန်းတဲ့ကောင်ပြင်းခဲ့တရားမှာပြင်းခဲ့ယူခဲ့လက်နက်တွေခဲရန်တွေယူခဲ့တော်လိုင်းဖွဲ့နဲ့ပေါင်းလိုက်အေးစစ်ထိုင်စားယူမယ်နော်အဲစုချင်းမြင့်ဝင်လေးကောက်ယူလိုက်ပြီးတော့အဲ့လိုမျိုးလုံးအောင်မယ်နော်ဘာလို့လဲဆိုတော့ကိုဒီအသက်ဆိုတာဗျာတန်ဖိုးရှိတယ်လေနော်လူသက်ကအဲ့ကြောင့်ကိုကအဲ့လိုလုံးလိုက်တဲ့ခါကုမိသားစုလည်းဒုက္ခရောက်ပြီးကြံခဲ့ဟုတ်တယ်ကုမိသားစုကပါလိုက်ပြီးအဲ့လိုမလုံရဲဘူးလေနော်ကြတော့ဒါခုနလိုမျိုးအဲကုကုကိုလုံးလိုက်တာဖြစ်တဲ့အတွက်သူကဘာခံစားခွင့်မှလည်းမရောက်ဟုတ်တယ်မြားတော့မိသားစုကိုဒုက္ခပေးရတယ်ကြာအဲကြာအဲ့လိုလုံနေမဲ့စာဖိနေတဲ့ကောင်ပြင်းလိုက်နော်အဲခုနလိုပြင်းပြင်းခဲ့တဲ့ဟောင်းမှတ်တမ်းနဲ့အဲဒီဘက်မှာစုချင်းဝင်ထုတ်ဝင်နော်ကို့အထက်ကြီးကဲကိုလှုပ်ခဲ့ရင်ဘလောက်ဆိုရှိတယ်လေအဲအဲ့လိုဟာမျိုးယူလိုက်ပေးမှတရားပြင်းအဲ့လိုလက်နဲ့ပါယူခဲ့အာပြီးပြီမိသားစုကပြန်ခေါ်ထုတ်အာအေးစင်းနေလို့ရဟုတ်တယ်အဲ့လိုမျိုးပုံစံမျိုးပဲဖြစ်တင်တာပါနော်ခုနအသက်ဆိုတာတန်ဖိုးရှိတာဟုတ်ဒုတိယတစ်ခုကတော့ကျွန်တော်တို့မန္တလေးတိုင်းမတရားမှာပေါ့လေအဲ့ဒါလည်းအတက်ဆရာပဲမတရားမှာပေါ့လေလေတက်ကနေပြီးတော့အချင်းချင်းတမလိုက်တာပါဆိုင်လို့လေတက်ကျန်းတယ်နော်ကျင်းတမလေးအခုမှဟိုအချိန်မှလဲဒါဟိုဘယ်လိုပြောမလဲမီယိုဖလာ
ရိုးရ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 မပြတ်ပါတော့အချက်ချင်းဟိုလေချောင်းလေပြီးတော့မှားပြီးပုံကျဲတာလေဟုတ်ရင်တော့ဘုရားလေဒီအာမီနဲ့ကျွန်တော်တို့လေတက်နေရအဲ့လိုမျိုးခုနလိုဒီမြေပုံညွှန်းနေမှားကြဟုတ်ဟုတ်မြေပုံညွှန်းမှားတာပါဒီဟိုလေတက်ကတော့ခုနလေ US Air Force မြေပုံတုံးပြီးတော့လက်လောင်နေပဲဟိုပါဖြစ်တယ်မြေပုံကြောတော့ခုနလိုမပညာပညာဆိုပြီးတော့အမှားမှားပြီးတော့ဘုံကျဲတာပေါ့ကျင်းတာပေါ့နော်အခုသူမန္တလေးတိုင်းမတရားမှာဆိုတာရောက်80ကျော်อืมมาပြီးတော့ပုံကျဲတယ်ကျဲထုတ်လိုက်ပါเนาะလေတက်ကအခုတော်တော်ကိုဟိုထိတ်ဆုံးပြင်းတယ်လို့ပြောတာပေါ့เนาะဟုတ်တယ်ပြည်သူကိုလည်းပြင်းတယ်ကိုယ်ဖွဲ့ကိုလည်းပြင်းတယ်ပေါ့เนาะတော်တော်လေးကိုရုံမမဖြစ်နေပါဘောเนาะဟိုပြင်းအောက်ကတိုက်နေတဲ့កောင်းနေလဲတနာဖို့កောင်းနေပေါ့เนาะတော်လိုင်းတက်ဖွဲ့တွေပြင်းတာလည်းခံရတယ်လေတက်ကပြန်ပြင်းတာလည်းခံရတယ်ပေါ့เนาะပြီးတော့ကျတော့အဲ့ဥစ္စာမှာသူတို့ဘက်ကလော်ဘီတွေကပြောတာရှိတယ်ဆိုတော့ဗာလဲဆိုတော့အဲ့ဒါပေါ့เนาะဒါတမင်ကိုကျဲခိုင်းလို့ကျဲခိုင်းတာအောက်ကအဖွဲ့ကတမင်ကိုယ်ဖို့ကိုကျဲခိုင်းတာဟာဟုတ်လိုက်လားပေါ့ဘာဖြစ်လို့လဲဒါအဲ့လိုတော်လိုင်းတက်ဖွဲ့တွေနဲ့အရန်လုံထွေးသွားတဲ့ခါကျတော့လုံးဝဒီနေရာကိုမပါဖို့အတွက်ကိုသူတို့အသက်တွေပါစွန့်ပြီးတော့အဲအဲ့နေရာကိုတမင်ကျဲခိုင်းလိုက်တာလုံးဝဂုံယူစရာဖြစ်အောင်သူကပြောသေးတာကျွန်တော်တခါမှအလိုကြောင်တခါမှအလိုမျိုးကတော့ဘုံတော့ယူမှာမဟုတ်ထွက်ပြေးမဲ့ကောင်ကြီးပါပဲစတန်ကအဲအဲ့ဒါပြောတာအဲ့ဒါကိုရှာကြံပြီးတော့အဲ့ဘုံမဆိုတဲ့ကောင်ကြီးကရှာကြံပြီးလုပ်သေးတယ်ဒါပေမဲ့အဲ့တဲ့င်းကိုမြင်ရတဲ့ခါပေါ့နော်အဲ့တော့ဟိုကျွန်တော်တို့တော်လန်ပြည်သူတွေကအားရဝမ်းသာနေပေါ့နော်အားခွေးချင်းချင်းကြိုက်တာငါတို့ကလက်ခုပ်တီးုံပဲပေါ့နော်ပြီးတော့ဒီအဲ့ပြည်သူရဲ့မန့်နဲ့ကိုမန့်နေအကုန်လုံးကြည့်လိုက်မယ်ဆိုရင်ဒီကောင်းတွေကိုလုံးဝအရန်အမြင်ကက်နေကြအဲ့ထဲမှာမှပေါ့နော်သူတို့အချင်းချင်းအမြင်ကက်တာကြီးလည်းပါတယ်အမင်းတို့ကောင်းတွေကဒါပေါ့နော်ဒီလေတက်ကကောင်းတွေကဘလို့တွေလုံနေတာလဲပေါ့နော်အောက်ကစစ်သည်တွေအကုန်လုံးအသက်တင်နေပေါ့အဲ့ဘာညာအမင်းတို့ဒီလိုမျိုးပြီးစွလဲလှုပ်လိုက်တာနဲ့အောက်ကအဖွဲ့တွေအကုန်လုံးကသွားရောဘာညာဟုတ်တယ်အဲ့လိုလေတက်ကိုသူကအောက်ကအာမေရအဖွဲ့တွေကပေါ့နော်ခြေလင်းအဖွဲ့တွေကမကြည့်တော့မကြည့်ဘူးမကြည့်ဘဲနဲ့ဆဲဆိုနေတာပေါ့နော်အဲ့တော့မင်းတို့အချင်းချင်းတော့အဲ့လောက်ဆောင်းနေကနေရင်ငါတို့ပြည်သူကမင်းတို့ဘလောက်တောင်မှမုန်းလိုက်မလဲဆိုတော့ဒါစဉ်းစားနေတာပေါ့နော်အဲ့တော့ကြာဘလို့ပဲဖြစ်ဖြစ်ဒီဥစ္စာကကျွန်တော်တို့အတွက်အားတက်စရာပဲဆရာကြီးအားတက်စရာများများကျဲပေးပါပေါ့နော်ခုနလိုများများဆွန့်လွတ်ပေးကြပါနော်ကိုယ့်အတက်ကိုတော့မှဗဒနာမထားဘဲနဲ့များများဆွန့်လွတ်ပေးကြပါပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ကျဲလိုက်တဲ့ဟာကျွန်တော်တို့တလိုင်းတက်ဖွဲ့တွေကိုမထိပဲနဲ့သူတို့ကြည့်ပဲထိနေတာဖြစ်တဲ့အတွက်ကျွန်တော်ကတော့ဂျင်းနဲ့တယ်ဝမ်းသာတယ်ပီတိပြားတယ်ပေါ့နော်အဲ့ဒါကိုဘိုးကြီးရယ်ချီဟိုတိုက်ပွဲလေးဟိုအရင်တော့တိုက်ပွဲလေးတာမီးရတိုက်ရင်မှုတွေပါလေဆိုတော့ဟာမင်းတို့လေချောင်းပြစ်ကူလာမှာတော့ငါတို့ကကြောက်တယ်ဘာလို့ကြောက်လဲဆိုတော့ဒါတော့မှဟိုကိုလူကပဲပြန်ကျဲနေတယ်ဟုတ်တယ်လေချောင်းပြစ်ကူလာပါစေနဲ့တောင်ဆူတောင်းနေရတဲ့ဖြစ်မျိုးတွေဟုတ်တယ်ကျွန်တော်မထွက်ခင်ကစီရောစီစီရမလုပ်ခင်ရတဲ့အဲ့ဒီမြောက်ပိုင်းကအဲတိုက်ပွဲတစ်ခုမှာအဲ့လိုမျိုးမှားကျဲသေးအမှားကျဲလုံးဝအဲ့ဟိုစစ်ဆေးရုံမှာဆိုအပုံလိုက်အာဒီလားဖျားပွဲကြီးကြနေဆူးညံ့တာဒဏ်ရာတွေရပြီးရောလေဟိုဆူးပြဲပြီးရောခွဲကန်နေကထွက်လာတဲ့ကောင်ကလည်းကြောင်တော်တော်နေဖြစ်တယ်ဟုတ်လားဟိုလုံးဝအာပြချမယ်ဘာဖြစ်တယ်ညာဖြစ်တယ်ပြန်ချမယ်တော့ခြေောက်တွေလက်တွေပါမလားတော့အဲ့လိုမျိုးကြောင်ကန်းနေဖြစ်ပြီးတော့လုံးဝဆေးရုံကြီးတစ်ခုလုံးကိုအပြစ်ဖြစ်သွားတဲ့အထီကိုဒါလီတက်ကလက်စွမ်းပြဘူးလေဟုတ်လားဟိုနောက်တစ်ခုကဟုတ်သူတို့ဒီခဏခဏဒီကာကွယ်ရေးဦးစီးချုပ်တွေမောင်းမောင်းကြော်လက်ထက်တော်တယ်အဲ့လိုပဲဟိုမှားမှားပြီးဘုံကျဲတာပေါ့နောက်ပိုင်းမှာခုနလေမြေပြန်ရနေပြီးတော့ဒါလေချောင်းဟိုပါပေါ့ဘယ်လိုပြောမလဲအကဲကြီးပေါ့အကဲကြီးကနေပြောတာအကဲကြီးကပြောရတာမှဒါခုနစက်တွေပါရနေပြောတာတော့မှခုနလိုမိမိလူနော်မိမိလူနော်ဆိုပြီးတော့ကျဲဘူးပိုက်တော့အောက်ကနေပြောမိမိလူနော်မိမိလူနော်ဆိုပြီးတော့ဒါမှမှကျဲလို့ပေါ့နော်အဲ့လိုမျိုးဒီလိုဖြစ်စင်နေအများကြီးပေါ့နော်ကြုံခဲ့ရတာပေါ့မိမိလူနော်လို့ပြောတဲ့အချိန်မှာစက်လေးကလုံးဝအတန်ပြတ်သွားမှာနော်အဲ့ချိန်ကျဲလိုက်ပြီးရောအဲ့လိုမျိုးပေါ့ဒါတတိယတစ်ခုပေါ့နော်ဟောနောက်တစ်ခုကတော့ကျွန်တော်တို့တကောင်စင်းတကောင်စင်းကောက်တဲ့ကိစ္စတွေမှာခုနကျွန်တော်တို့ဒီចောင်းဆရာဆရာမတွေကိုဖိအားပေးပြီးတော့စစ်တပ်ကနေပြီးတော့နန်းစီတန်နေနန်းစီတန်နေပြန်နေအတင်းအားမဖိအားပေးပြီးတော့တစိတကောင်စင်းကောက်ခိုင်းတာပေါ့အဲ့တော့ထောင်3နှစ်ပါချမယ်ဆိုကြားတယ်ဟုတ်လားသူကမကောက်ပေးဘူးဆိုရင်ဟုတ်တယ်အဲ့တော့ဆရာမတွေကလည်းခုနဒီဘက်ဒေါ်လာရင်းကြီးကိုရဲဘော်တွေကို PDF တွေကိုပြန်ကြောက်နေပါဘာကြောက်တော့ဗောသူတို့တက်ကအဲ့လိုဖြစ်တယ်ဖြစ်နေအခုဟာကဆရာဒါတကယ်တမ်းပြောရင်ဒါသူတို့ရွေးချယ်တဲ့လမ်းဟုတ်ကဲ့ဒါကျွန်တော်အစောပိုင်းကာလတွေမှာဒါ CDN လုတ်ခဲ့ကြတဲ့ဝန်ထမ်းတွေမနှဲဘူးအများကြီးပေါ့နော်ဒါလုံးဝပညာရေးတွေမကောက်ဘူးဌာနဆိုင်ရာအကုန်လုံးက CDN ဝင်ခဲ့ကြတဲ့ CDN ဝန်ထမ်းတွေဆိုတော့အများကြီးပဲသူတို့တွေအရန်ခက်ခဲ့ကြတယ်အဲဒီတော်လိုင်းကာလအတော်အတွင်းမှာ
အများကြီးပဲရုံးကန်ပြီးတော့ဖြတ်တန်းနေကြရတယ်ဗောနော်အဲ့အချိန်တုန်းကဒီဘက်ကအဖွဲ့တွေကိုဒီ CDN တွေဗောနော်ခုနနန်း CDN တွေကအရန်ပြည့်ရည်ပြူတာဗောနော်အဲ့ဒါမင်းတို့ရွေးချယ်တဲ့လမ်းပဲအဲတကုံပြောတာတရားအခုတော့ဘယ်နဲ့ရှိစားအဲမင်းတို့နေလို့မကောင်းရဲ့လားအစင်မပြည့်ရဲ့လားအခုအဲ့စကားတွေကကျွန်တော်ပြန်မေးရပါသီးလားခုနကတော့နန်း CDN ဆရာဆရာမကြီးဘယ်လိုတော့နေလို့မကောင်းရဲ့လားအစင်မပြည့်ရဲ့လားဗောနော်အခုနဒါ America ကဒီဒီမေးဖြေတခုမှဆိုရင်ဒါတို့သတင်းယူထားတဲ့ဟိုပါတခုမှဆိုအဲ့အတန်ဖိုင်နားထောင်တော့အဲ့လိုပါနော်ဟိုလုံကျွေးတော့ကြောက်ရတာပေါ့ပေါ့နော်အဲဘာဖြစ်လို့လဲဆိုတော့ PD ရဲ့လာတတ်မှလည်းကြောက်ရတယ်ပေါ့နော်အဲ့လိုမျိုးမကြောက်ရှင်အစနေ့ CDN လို့ဟုတ်လားဟုတ်လားမလားအခုကြောက်မှကြောက်တယ်ဆိုရင်တော့ခံဟုတ်တယ်ပြီးတော့ကျွန်တော်ပြောချင်တာအဲ့လိုပေါ့မတရားတဲ့အမိန်ပေါ့နော်မတရားတဲ့ခေါင်းဆောင်တယောက်ကမတရားတဲ့အမိန်တခုကိုပေးနေတဲ့အခါမှာဒါကိုကပုံစံမျိုးမျိုးနဲ့ကျွန်တော်ကဆန့်ကျင်လို့ရတယ်ပေါ့နော်။ဒါကျွန်တော်တို့တွေဆို CDN လုတ်ပြတယ်ပေါ့နော်။အဲ့လိုပဲသူတို့လည်းလုတ်လို့ရရတဲ့နဲ့အဲ့ဟာကိုမလုတ်ခဲ့တာ။မလုတ်ခဲ့ဘဲနဲ့ဒီ main online ဆိုတဲ့အာနာရှင်ပြောသမျှဟာခိုင်းသမျှဟာပြီးသမျှဟာယူပြီးတော့လုတ်ပေးနေကြတာ။အဲ့ကြအခုလည်းလုတ်ပေး။ပြီးတော့ကျွန်တော်ကဒီဘက်ကတော်လိုင်းတက်ဖွဲ့တွေကတက်မှတ်မှာပဲ။ဘာဖြစ်လို့လဲဆိုတော့ main online နဲ့ပေါင်းရင်ဒါပြည်သူရဲ့ရန်သူပဲ။ဟုတ်တယ်။ရန်သူကိုတော့ရန်သူလို့ဆက်ဆံမှာပဲ။အချို့နေရာတွေမှာ PDF တွေကကြီးညာနေပြီ။ main online နဲ့ပေါင်းပြီးတော့ပါเนาะအခုလိုသကောင်းစင်းကောက်ဖို့အတွက်ကိုမြောက်လိုက်နဲ့ပူပေါင်းပြီးတော့လှုပ်ပေးမယ်ဆိုရင်အတော့ရန်သူလိုတတ်မှာပဲမှန်တယ်ရန်သူလိုတတ်မှန်ရင်တော့ဆရာကြီးတေးကြတယ်နက်နက်သီးတို့မင်းကိုသီးတို့လာပါဘာဟုတ်တယ်လေဒီလိုမျိုးပဲလာမှာပါเนาะဒါသူတို့ရွေးချယ်တဲ့လမ်းเนาะအခုမှတော့ကြောက်မနေနဲ့အဲ့လိုမျိုးပါပြီးတော့ကျတော့အဲဒီဟာအတွက်ကိုဒီလိုမျိုးကောက်ဖို့အတွက်ကိုသူတို့ခိုင်းတော့ခိုင်းတယ်ဒါပေမဲ့ဘာလုံးကြွေးမှမပေးဘူးဟုတ်အသေးခံခိုင်းနေလားပြောရရင်မင်းတို့ဘာဖြစ်ဖြစ်ငါတို့ကဂယူမဆိုင်ဘူးအေးငါတို့ခိုင်းတာလုတ်ပေးမလုတ်ပေးရင်မင်းတို့အရေးယူမယ်အဲဒါကြောင့်မင်းတို့ရအောင်မင်းတို့နီးနေမင်းတို့ကကောက်ငါတို့ကကောက်ဖို့ပစ္စည်းပဲပေးမယ်ဘာပေးမလဲအုတ်ထုတ်ပေးမယ်ကြောဝေးပေးမယ်တက်ဖလက်ပေးမယ်ဒါကမင်းကလည်းဘာမေးကုန်နေမှမသိဘူးနော်ဟုတ်တယ်ဘာမေးပေါက်ကြရတယ်ဗောနော်တကောင်စင်းနဲ့မဆိုင်နဲ့မဆိုင်နဲ့ပါလေမေးတယ်အဲ့ဒါသတိထားဆရာဘာဖြစ်လို့ဆိုတော့တကောင်စင်းဆိုတာရောင်ပြလောက်ပါပဲဗောနော်အဲရောင်ပြပုံစံမျိုးနဲ့တို့ဒါအခုမေးမဲ့ဟာဆိုချို့ဟာဆိုရင်ဗာလေကျော်ပိုင်ဆိုင်မှုတွေဆိုတာလေအောင်ပါတယ်အဲပိုင်ဆိုင်မှုဘာမှမဆိုင်ဘူးလေတော့ပြောဟုတ်လားမလားတကောင်စင်းလာကောက်ဘာပိုင်ဆိုင်မှုတော့ပိုင်ဆိုင်လို့အဲတော့ကြအဲဥစ္စာတွေကသူတို့အတွက်ဒါခုနလိုချင်းချောက်စရာအချက်တွေဖြစ်လာလိမ့်မယ်ဗောနော်အဲပြီးတော့ကြတော့အဲဒီစစ်မှုမထမ်းမနေရဟာအတွက်လူသစ်စုဆောင်မှုအတွက်အခွင့်အရေးရစေမဲ့အချို့အချက်တွေပါတယ်ဗောနော်အဲဥစ္စာတွေတော့ဒါကျွန်တော်ဒီဘက်ကဥဆောင်သူတွေရောတော်လိုင်းတက်ဖွဲ့တွေရောတော်လိုင်းပြည်သူတွေရောသတိထားတင်တယ်ဗောနော်အဒီကောင်နေမှာအများတန်းကျွန်တော်တို့ကသိပြီးသားဘာဖြစ်လို့ဆိုတော့နောက်ွယ်မှာတကယ်အကြောင်းအရာတစ်ခုကရှိနေပြီးသားဗောနော်တကောင်စင်းတကောင်စင်းအကြောင်းပြတယ်ဆိုပေမဲ့တကယ်နောက်ွယ်ရာအကြောင်းအရာတွေကသူတို့ရည်ရွယ်ချက်နဲ့သူတို့ရည်မှန်းချက်နဲ့ရှိတာပြီးသားအဲဥစ္စာကိုကျွန်တော်တို့ကြိုမြင်ပြီးတော့ကာကွယ်ထားနိုင်ဖို့လိုတယ်ဗောနော်အဲ့တော့ကျတော့အဲ့လိုမျိုးကြုံလာခဲ့မယ်ဆိုရင်ဘာလို့တင်တယ်ဘယ်လိုမျိုးဖြေကြားတင်တယ်အဲပြီးရင်ဘယ်လိုမျိုးပြင်ဆင်ထားတင်တယ်ဆိုတဲ့ဟာကိုကျွန်တော်ဒီဘက်ကတော်လိုင်းကိုဦးဆောင်နေတဲ့သူတွေတော်လိုင်းတက်ဖွဲ့တွေကပြင်ဆင်ပေးတင်တယ်ဗောနော်အဲပြီးတော့အဲတော့ကသူပြောတဲ့ထဲမှာနောက်တယောက်ပြောတဲ့ဟာလည်းရှိသေးတယ်တော့ဘာလဲဆိုတော့ဟိုတကောင်ချင်းကောက်ခိုင်းနေပေါ့နော်ကောက်လို့မရတဲ့နေရာတွေကို तू ပြောပါတယ်ဘာပြောပါဆိုတော့ PDF တွေရှိတဲ့နေရာအဲတိုင်းသားတော်လိုင်းတက်ဖွဲ့တွေရှိတဲ့နေရာအဲ့နေရာတွေကိုတော့ကောက်လို့မရဘူးပေါ့တဲ့အဲ့တော့ကြာစဉ်းစားကြည့်အခုလက်ရှိအချိန်နေရ PDF မရှိတဲ့နေရာဘယ်နေရာရှိမလဲအဲမင်းသိဖို့ပြင်လာဘူးလေဘုလည်းလက်ရှိကမျိုးပေါင်း80ကျော်လာတော့ဟုတ်တယ်ကောက်လို့ရမှာမဟုတ်ဘူးဟုတ်တယ်အဲ့လိုမျိုးပုံစံမျိုးဒါကျွန်တော်တက်ဖွဲ့တွေဖြန့်ကျက်ပြီးတော့ဒါအုပ်ချုပ်မှုတွေဆောင်ရွက်နိုင်နေပြီဆိုရင်ဒီဥစ္စာဖြစ်လာကြအကြောင်းရှိဘူးပေါ့နော်ဒါပေမဲ့လည်း तू ကတော့ကလိန်ကင်းချင်းနဲ့လုံပါဒီဟာဟန်ပြပဲဖြစ်တယ်တကယ်တကောင်ချင်းကောက်ယူဖို့ဆိုတာမဖြစ်နိုင်ဆိုတာဒီခေါင်းလေးလည်းတည်တယ်အတိတော့ကြတော့သူတို့ဘလူနီးနဲ့ရအောင်လုံမလဲဆိုတဲ့ဟာကိုကျွန်တော်ကရအောင်တိုက်ဖြတ်နိုင်ဖို့လိုတယ်ပေါ့နော်အဲပြီးတော့ကြတော့အဲဒီဟာကဒါဒီခုနလိုနန်းစီဒီယန်နေနဲ့ဒါကျွန်တော်တော်လိုင်းနဲ့တော်လိုင်းတက်ဖွဲ့နေနဲ့ပေါ့နော်နန်းစီဒီယန်တွေကိုချကျွေးတာမျိုးလည်းဖြစ်တယ်ပေါ့နော်အဓိကတော့ငါတို့ခိုင်းတဲ့ဟာပဲလုပ်ပေးအဲငါတို့လုတ်ချင်တာဒါပဲအဲ့ဒါဆိုအဲဥစ္စာကိုရအောင်လုတ်ပေးအဲလုတ်ပေးဖို့အတွက်ကိုမင်းတို့ဒါပေးမယ်အဲမလုတ်ပေးဘူးဆိုရင်မင်းတို့အရေးယူမယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတွေဖြစ်လာပြီဆိုရင်တကယ်တမ်းကိုကြုံရမှာကိုကအရင်ဆုံးအသက်အနည်းကြုံရမှာကျွန်တော်တော်လိုင်းတက်ဖွဲ့ရခွင့်လုံးမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဘာလို့လဲဆိုတော့ဒါစစ်အာဏာရှင်ရဲ့တောက်တိုင်ဖြစ်နေလုတ်ပေးနေတယ်ဆိုခွင့်လုံးမှာမဟုတ်ဘူးအဲ့ကြောင့်ကြုံမှာအကြုံပြီဆိုတဲ့ခါကျကိုရင်ခံစားရမှာအဲ့လိုမခံစားစေချင်ဘူးဆိုရင်အခုနောက်မကြသေးဘူးဟုတ်တယ်အဲ့စတက်ကခိုင်းနေအာနာရှင်ခိုင်းနေဟာအကောင့်ထဲမပေါ်နဲ့အကောင့်ထဲပေါ်ဖို့မကြိုးစားနဲ့ဟုတ်တယ်သူတို့စီကရတဲ့သတင်းအချက်လက်တွေကိုကျွန်တော်ဒီဘက်ကိုပေးတာမျိုးပြီးရင်လူကိုယ်တိုင်ပူးပေါင်းတာမျိုးဒါမျိုးပုံစံမျိုးတွေကသာလင်းသူတို့အတွက်ဒါအသက်ရှင်ဖို့အခွင့်အရေးဖြစ်လိမ့်မယ်ပေါ့နော်ဒါကျွန်တော်ကချင်းချောက်နေရမဟုတ်ဘူးဘာလို့လဲဆိုတော့အာနာရှင်ကအခုချိန်မှာပြည်သူကိုလူမဆန်အောင်တတ်ဖြတ်နေတာဖြစ်တဲ့အတွက်အဲ့ဒါအာနာရှင်နဲ့ပူးပေါင်းနေဆိုရင်ဒါကျွန်တော်တော်လန်ပြည်သူတွေအတွက်ကတော့လုံးဝရန်သူပဲဟုတ်ပါတယ်